အားလုံးပဲမင်္ဂလာပါ Travel Tour HD တူကနေပြီးတော့ပြန်နေချိုဆိုလိုက်ပါတယ်ဒီတစ်ခါထိ iPad Pro 11 inch 2021ကိုပတ်ကင်ဖောက်မှာဖြစ်ပါတယ်သူ့ရဲ့specification 256GB Wi-Fi only ပေါ့နော်အဲ့ဒါကိုအရင်ပတ်ကင်ဖောက်ကြည့်အောင်ဒါပေမဲ့ပြီးလို့ရှိရင်ဘာဖြစ်လို့ဒီ model ဝယ်ပြစ်လဲဆိုတော့ထိစဉ်းစားတဲ့ကိုယ့် own idea ပေါ့နော်အဲ့ဒါလေးကိုတစ်ချက် sharing လုပ်သွားမှာဖြစ်ပါတယ်အဲ့တော့ထိနဲ့တူတူလာပြီးတော့ကြည့်ကြည့်အောင်နော်gray ဝယ်ထားဖြစ်ပါတယ်။အဲ့ရပုံမှန်ဆို silver ကြိုက်တဲ့လူပေါ့နော်။ iPhone ဝယ်ရင်လည်းအများနဲ့အဖြူအောင်ဝယ်တယ်ဒါမှမဟုတ် gold ဝယ်တယ်ဘယ်တော့မှအမဲမဝယ်ဘူး။အမဲကိုဖုန်းဒီ iPhone 4တော့သုံးပြီးကြတဲ့ သွားလို့မဝယ်ပြတော့တာပေါ့နော်။ဒါပေမဲ့အခုဒါကတော့ထူးထူးဆန်းဆန်းအမဲအောင်လေးဝယ်ထားပါပေါ့နော်။နောက်ထပ်ဘာတွေပါမလဲ။သူရဲ့ဒီအိတ်ထဲမှာတော့ sticker တော့နှစ်ခုပါသေးတယ်။ပြီးရင်ပတ်ဆက်ဖောက်မယ်နော်။ Type C တုံးပါတယ်ပြီးတော့ C to C ကျိုးပါတယ် cable ပါတယ်အခုဒီမှာဟိုပါပေါ့နော် SIM card ထိုးရဟာမပါတော့ကြတော့ပင်လေးလည်းမပါဘူးပေါ့နော်ဖောက်မယ်ရှယ်ပဲနော်နဲ့ပြင်ပြောင်းဆိုတော့လက်ရတော့ထင်တော့ဗောနော်။အဲ့ဆိုရင်အခုဒါသူသွားနေတော့ပန်ဆက်ဖောက်မယ်။ပန်ဆက်2ဝယ်ထားတာဖြစ်ပါတယ်။ဟုတ်မယ်။ထွက်လာပြီ။ပန်ဆက်လေးကိုမကိုင်ခင်တည်းအဲ့လိုပဲဝါသနာအရာအထဲမှာဘာတွေပါလဲဆိုတော့အဆုံးကြည့်လိုက်ရမှာဂျင်းနေတာဆိုတော့အကုန်ဖွင့်ကြည့်လိုက်ရမှာသူ user menu တွေပါပဲပါတာဘာမှမပါဒါပါပဲပတ်စံလေးထွက်လာပြီ okay ပတ်ကင်ဖောက်ပါနော်တစ်စစ်စစ်လေးပေါ့နော်ဒီလိုပန်ဆယ်ရကွက်နဲ့ကိုနိုင်ငံခြားမှာမယ်ဆိုရင်ပန်ဆယ်ဖြစ်ဖြစ် airport တွေပဲဖြစ်ဖြစ်သူက free engraving ရကိုနာမည်ကိုတက်ထားလို့ရပါတော့ okay အဲ့တော့ငါခုစလုံး unboxing ပြီးပြီဆိုတော့ဘာလို့ဒီ2020ရောက်မှနောက်ထပ်9လလောက်နေဒီ iPad Pro ထွက်မယ်ဆိုပြီးတော့ rumors တွေထွက်လာတဲ့အချိန်စက်တင်ဘာလောက်ကျရင်ထွက်လာမယ့်အချိန်ကျမှဒီ2021ရဲ့ Pro ကိုဝယ်လိုက်ရတယ်လေဆိုပြီးတော့မေးနိုင်တယ်ပေါ့နော်ထရပြောရင်ဒီရက်ပိုင်းမှာအရန်ကို iPad အရန်လိုချင်တဲ့ဆန္ဒကြီးပြင်းပြလာဒီရက်ပိုင်းမှာပေါ့နော်အဲ့တော့ကြည့်လိုက်တော့နောက်ဆုံးထွက်ထားတာဒီ Max လအရင်လမှာထွက်ထားတာ iPad Air 5th generation ရှိတယ်သူကလည်းပြောလို့ရှိရင်တော်တော် powerful ဖြစ်လာပြီပေါ့နော်ဒီ iPad Pro 2021ရဲ့ chipset အတိုင်းပဲတပုံစံနဲ့ပဲအကုန်လုံးနိုင်တယ်ရှိသမျှတော်တော်များများအကုန်တူတယ် powerful တော်တော်ဖြစ်တယ်ဒီ video editing တွေပါဆိုတော့အဆင်ပြေတယ်ပေါ့နော်ဒါပေမဲ့ဘာဖြစ်လို့မယူပြစ်လဲဆိုရင်သူရဲ့fresh rate กว่าလို့ရယ်ဒီ iPad Pro က120 background fresh rate ပေါ့နော်ဟိုဘက်က60ဒါ promotion လို့လည်းခေါ်ရပေါ့ပြီးနောက်တစ်ခုကဓာတ်ခဲအားပေါ့နော်ဓာတ်ခဲကဒီ Pro ရဲ့ပိုခံတယ်ဒီ Air က Pro လောက်သိမခံဘူးတွက်နေတူဒီ online ပေါ်မှာဟိုအသုံးခံရခြင်းတူဆိုပြီးတော့ရှင်းထားပါမယ်အပြင်မှာတကယ်စမ်းကြည့်ရင်တော့ Pro ကပိုခံတာတွေ့ရတယ်ပြီးရင်နောက်တစ်ချက်ကအခုဒီ 5th generation တွေမှာအနောက်မှာသူ့ရဲ့ဘယ်လိုပြောမလဲကာဘာပြော့တယ်လို့ခံစားရတယ်ပေါ့နော်တော်တော်များများ YouTubers တွေရဲ့ feedback အရနှိမ့်လိုက်လို့ရှိရင်ဘယ်လိုမျိုး click ဆိုတဲ့ feeling ပေါ့နော်အဲ့လိုမျိုး very awful ဖြစ်တယ်ပေါ့သူတို့ feeling ကအဲ့လိုမျိုးဖြစ်တယ်ဆို review ပေးကြရတယ်တော်တော်များများလေပြီးလို့ရှိရင်သူ့ရဲ့ဒီမှန်ပေါ်မှာပန်ဆန်နဲ့ရေးပြီးဆိုလို့ရှိရင်လည်းပုံမှန်မာကြုံမှုမရှိဘဲနဲ့နည်းနည်းပိုပြီးဣဝင်သွားတယ်လို့ခံစားရတယ်ပေါ့နော်အဲ့လို click ဖြစ်တော့ဒီလိုလေးခါလိုက်လို့ရှိရင်လှုပ်နေတဲ့အတန်ကြားတယ်လို့ဖြစ်တော့အဲ့လိုမျိုးဒီ feedback လေးရှိနေရ
ကြောင့်မလို့ထိုင်ရအဲကိုဝင်လိုက်တော့ပါတော့စတော့ဒီ iPad Air 5th generation ကိုဝယ်မလို့ပတ်စံလဲဒီ Pro လောက်တိတ်မသုံးရတော့ဘူးပေါ့သူကဈေးလက်တက်တာဆိုတော့နောက်ဆုံးလဲထွက်ထားတာဆိုတော့ဝယ်ရတန်တယ်ပေါ့အဲ့လိုဝယ်မလို့လုပ်ထားပေမဲ့နောက်ဆုံးတော့ Pro ပဲဝယ်ပြလိုက်တယ်ထိုင်ဒီ iPad ကိုအဓိကသုံးမဲ့ features တွေကတော့ video editing လုပ်တာတို့ပြီးရင်ဒီ photo editing တက်လေးတွေပါလုပ်မယ်သူများလိုစာဖတ်တာတွေပါရတော့အနည်းငယ်ဖြစ်မယ်ပေါ့နော်ပြီး Netflix video တွေကြည့်မယ်ပြီးတော့ web surfing တွေလုပ်မယ်ပေါ့ဒါပဲအဓိကတော့သုံးပါ video editing အများဆုံးသုံးပြမယ်လို့ယူဆရပေါ့နော်အဲကြောင့်မလို့လက်2 5 6ဝယ်လိုက်တာဖြစ်ပါတယ်ဆိုတော့အခုလက်တလော iPad ဝယ်မယ်ဆိုပြီးတော့စဉ်းစားရတဲ့လူတွေအတွက်ထက်ရဲ့အခုဒီ research လုပ်ထားတဲ့အကြံဉာဏ်လေးကို share လုပ်ပေးခြင်းဖြစ်ပါတယ်ကိုအသုံးဝင်မဲ့ဟာကိုစဉ်းစားပြီးဝယ်တာတော့ကိုအပိုင်းပေါ့နော်ကိုiPad Air 5th generation ကြိုက်တဲ့လူကလည်းသူ့ဟာနဲ့သူတော့ဒါအဆင်ပြေရပဲဝယ်လို့ရပဲဘာလို့ဆိုဈေးကလည်းသူ့ဟာနဲ့သူတက်တာတယ်ဒီ21 Pro ရဲ့ chipset ကြီးပါနေရကအရင်မိုက်နေပြီဆိုတော့ဝယ်ရင်တော့လည်းဝယ်လို့ရပါတော့ဒါပေမဲ့ကိုကတော့အရင်အကောင့်ကြိုက်တဲ့လူဆိုတော့ဒီ Face ID လည်းပါတယ်ဒီ Pro series ကိုပဲနောက်ဆုံးဝယ်ပြစ်သွားတယ်ပေါ့အစတော့လုံးဝ Air ဝယ်မယ်ဆိုပြီးဆုံးဖြတ်ထားပြီးသားနေပြီးတော့ဒီ review တွေအကုန်လိုက်ပြီးတော့ထိုင်းကြည့်ပြီးတော့ Pro ဖြစ်သွားတာပေါ့နော် Okay အများကြီးပဲထိုင်ပြီးမိုးသွားထိုင်ဒါ install လုပ်ပြီးတော့သုံးလိုက်အောင်မယ် See you in next video bye bye